နေ29ရက်စနေနေ့2016ဆရာဘုရားတရားတွေဒုက္ခကတိထုံငိမ့်မှုနော်အဲ့အတွက်ဗာသိရမယ်သစ္စာ၄ပါးကိုသိရမယ်သစ္စာ၄ပါးကိုဗာနဲ့သိတာမဂ္ဂင်၈ပါးနဲ့သိတာနော်အဲ့တော့အဓိကတော့ကိုယ်ထဲမှာမဂ္ဂင်၈ပါးဖြစ်ဖို့အဲ့တော့စကားအနေနဲ့ဒီလိုတွေသာပြောနေပြီနဲ့တကယ်တမ်းအားဖြင့်အာယုန်နဲ့စိတ်ဆိုအခြေခံကိုကျွန်တော်နားလည်ရမှာဖြစ်ပါတယ်ကျွန်တော်ခဏခဏပြောဝင်တယ်လေလူတွေရဲ့စိတ်ထဲမှာပေါ်လွင်ခြင်းရှာမနေစဉ်းစားရင်အဲ့ကိုမရောက်အာယုန်ရှိမှစိတ်ဖြစ်တယ်ဆိုတော့ဒါအမြဲတမ်းရှာတယ်ဒါပေမဲ့လူတွေကဘာလို့ဖြစ်လဲရက်တူတွေနှုတ်တိုက်တယ်ပဲမိန်းလိုက်ရင်တော့သူကသိတယ်အာယုန်ရှိမှစိတ်အာယုန်ရှိမှစိတ်ဖြစ်တယ်ဆိုတော့အဲ့ဒီစကလုံးပဲပြတ်တယ်တကယ်တမ်းနှလုံးသွင်းတဲ့အခါမှာအဲ့ဒီစုတော်ကနှလုံးမသွင်းပြောရင်အဲ့ဒီစုတော်ကမပြောကြအဲ့ဒါပဲပြုလို့လေလေးကျင်တယ်လို့လူတွေကထိုင်တာအသက်တာတိတ်ခိုးအသက်တာအတိတ်ခိုးတယ်လူကခိုးတာမဟုတ်ပါဘူးကျွန်တော်လူဆိုမရှိကိလေသာခိုးတာအသက်တာခိုးတာဘုရားခိုးတာလူကခိုးတာကိလေသာကျွန်တော်ရဲ့ကိလေသာတိတ်ဆိုတဘာမှအဲ့လိုလေးပြောလို့ကိလေသာကသက်တာခိုးတာကိလေသာကဘာမသိကဘာကယုံနေတဲ့ကိလေသာကိုပိုင်းခြားမသိကျွန်တော်တို့ဒီလိုလေးပြောတာကိုတန်မိုးသိမ့်မရှိတန်မိုးသိမ့်မထားဘာပြုလို့လဲကျွန်တော်ကတန်မိုးထမ်းရခေါင်းမှန်သိတဲ့ဉာဏ်မဖြစ်လို့အာယုံရှိမှစိတ်ဖြစ်တယ်ဆိုဒီတလုံးကိုသိဖို့မြတ်စွာဘုရား၄သိဉ္စီကဘာတဲ့ပါရမီဖြည့်ဆောင်းနှစ်တာဒုက္ခရစီရတွေဆွန့်လွတ်နေတာခံပြီးတော့သိကြရတယ်သိဘယ်သိပ္ပံပညာရှင်မှမသိသေးပါဘူး။ဒုနယ်နဲ့ကိလေသာဆိုရက်ကဘာမှဘယ်သိပ္ပံပညာရှင်မှမသိပါဘူး။အပြင်မဲ့ကျွန်တော်ကဒီဒီလေးသိရတယ်လို့ကျွန်တော်တို့အဖွဲ့ကတော်တော်အဆင်ပြေ။အဲ့ဒီအသိသိတာကသူက beginner လောက်တယ်။ beginner ဆိုတဲ့အကလုံးကဘာအနေနဲ့ပြောနေမှန်းသိဘူးပေါ့နော်။မြတ်စွာဘုရား beginner မဟုတ်ပါဘူး။မြတ်စွာဘုရားကျွန်တော်တို့ခုပြီးခတ်ပြီးကျွေးတာ။ကျွန်တော်ခုခတ်ပြီးတော့ကျွေးလို့စားနေရတော့ကျွန်တော်က beginner မလုပ်ဘူး။အဲ့တော့တကယ်တရားတွေဒုက္ခဏ်သိတာကဒါအစင်းမြတ်နော်ဒုက္ခဏ်လို့သိတာကဒါအစင်းမြတ်ကျွန်တော်မြင်လို့မြင်မှမသိဘူးခင်အပြစ်တို့လည်းမျက်မြင်နဲ့ဉာဏ်မြင်ပေါ့နော်ကျွန်တော်တို့ကဘယ်လောက်သိတာကိုကိုယ်ကပဲလောဘကြီးနေတယ်လားမသိဘူးနော်ဒီလောက်သိတာနည်းတဲ့သိမှောက်ပါအဲ့မဲ့လူတွေကဒီလောက်သိတာကိုဘယ်လိုထင်လဲဘာမှမသိသေးဘူးအဲ့တော့ကျမ်းသာတဲ့အိမ်ဒီမှာကလေးတွေစားရတော့ကြီးများတယ်။ဒါပေမဲ့သူတို့စားတဲ့အစားအစာတွေတော့ကောင်းစားတယ်။ဒါပေမဲ့သူတို့မှတော့ဒါလေးစားရတာများအဲ့လိုဖြစ်နေတာ။နော်ကျွန်တော်တို့ကတခါတည်းကကုတ်ကုတ်ကိုပြန်မစင်းစားလို့မရှိတာလည်းမသိတာခက်ဆိုတာပေါ့နော်။အဲ့တော့ယုံနယ်လို့သိတဲ့အသိတရားကနည်းတဲ့အသိမဟုတ်ပါဘူး။တဏှာအသိပဲသိသိပါဘူး။တချို့ကတဏှာအသိဆိုအထင်သေးတယ်။တဏှာအသိဆိုတာကဘုရားပွင့်မှသိတယ်နော်တဏှာသိသူကတော့မလွဲအဲ့တော့ပြောချင်တာကတရားအလုံးအထုတ်တယ်ဒေရီဆရာတော်ကြီးကဘာပြောလဲအဝိဇ္ဇာပယ်ဖို့တာလိုရင်းပဲကွာဒါပဲမပြုတ်လို့လဲပြိဿသမုပ္ပံဘာဟုအဓိကထားပြီးတော့ထုတ်ခိုင်းတာလေအဝိဇ္ဇာထုတ်ဖို့အဝိဇ္ဇာယတွေဝအတ္တိတဝိယကနိရောဓသင်္ခါရနိရောဓဒီအဝိဇ္ဇာထုတ်ဖို့ပဲကျွန်တော်လုပ်ရတယ်အဲ့မလို့ဒေရီဆရာတော်ခေရမလို့သာသနာနဲ့ဂျုံတော့မှာဒါနမှုလှုပ်လှုပ်သီလမှုလှုပ်လှုပ်ဘာဝနာမှုလှုပ်လှုပ်အားတွက်လေအဝိဇ္ဇာပဲဖို့ပဲဒီလိုပြောပါတယ်ဆရာတော်ကြီးကဆရာတော်ကြီးကအလုံးအသုံးသက်ပြီးပြောတာအဲ့မဲ့ကျွန်တော်တို့ကဒီအဝိဇ္ဇာပဲဖို့လုပ်နေတာတော့ပြောတော့အဲ့မဲ့အဲ့နောက်ပြက်ပြီးတော့မပြောခဲ့လို့ရှိရင်ကျွန်တော်ကမသိဘူးဒီဝိသပဲဘုလုံးကဘာပဲလို့ရတော့သိစိတ်ပြီးနောက်စိတ်မှာသတိကပ်ဖို့ပဲသတိပဋ္ဌာန်တရားတော်လည်းဆိုပြီးတော့ဓမ္မစာပြားလည်းဟောသွားလေဒီဆယ်တော်ဖျားကြီးဆိုတဲ့ရှင်းစိတ်နောက်စိတ်တွေကိုမြင်မှုနဲ့သိမှုကြားမှုနဲ့သိမှုနာမှုနဲ့သိမှုစားမှုနဲ့သိမှုသိမှုနဲ့သိမှုပေါ့နော်ရှင်းမတော့ကြံမှုနဲ့သိမှုဆိုပြီးတော့ဒီလိုတွေပြောပါဒီလိုတွေစာရဲမှာရေးပါအဲဒီမှလည်းကျွန်တော်ကတခုတခုကိုအခုချင်းစီပြောသွားတာဟုတ်ပဲကျွန်တော်တို့ဆက်ဆက်တတ်တယ်ကျွန်တော်အဲ့တော့ဝိသံပေဖို့တာလိုရင်းပဲ
ဝိဇ္ဇာဘယ်မှာရှိတာဆိုမနှောဘက်မှာရှိအာယုန်နဲ့စိတ်ဝိဇ္ဇာအမနှောဘက်မှာရှိရတယ်ဒီအာယုန်တွေကိုကျွန်တော်အမှန်ကိုမမြင်နိုင်အောင်ဖုံးတာဒီဝိဇ္ဇာအစွမ်းရှိအာယုန်နဲ့စိတ်တွေအလွန်စဉ်းစားဖို့ကောင်းတာသာနာအတွက်အလွန်အကျိုးများအာရမဏပစ္စယောပဋ္ဌံဆိုတဲ့အကံမှာလဲအာရမဏပစ္စယောလေးရကျွန်တော်ကတစ်ခုတစ်ခုကိုပြောလို့ရှိရင်ဒီတလုံးလေးကိုအဓိပ္ပာယ်ပေါ်မနိုင်ပြောအဲ့တော့တရားလုံးလုံးတယ်ဆိုတာကဝိဇ္ဇာပယ်ဖို့ဒါဟုတ်သေးချာနားလည်ရဖြစ်ပါတယ်ဝိဇ္ဇာပယ်ဖို့ရဲမှာအကြောင်းတစ်ကြောင်းပါတယ်အာယုရှိမှစိတ်ဖြစ်တယ်ဆိုတော့သိအရေးကြီးပါတယ်အနတ္တလည်းဒါပဲကျွန်တော်ဒီတိုင်းကအာယုနဲ့စိတ်ပဲရှိတာဒီပြင်နဲ့ဘာမှမရှိဘူးဆိုတော့ဘာဖြစ်တော့လဲကနတုအဲ့တော့အာယုရှိမှစိတ်ဖြစ်တယ်ဆိုတာအနပြူတာပဲငါအသိနာမဟုတ်ဘူးအာယုန်နဲ့စိတ်ပဲရှိအာယုန်ကိုသူတစ်ပါးလှုပ်ပြီးတော့ဒီစိတ်ပဲကိုငါလှုပ်ကြတယ်မနောအတွင်းပြင်လှုပ်နေကြအာယုန်ကသူတစ်ပါးအပြင်ရောက်စိတ်ကအတွင်းရောက်အဲ့ဒါကိုသွန်တစ်ပဲလို့ပြောသွန်တစ်ပါးပါနော်သွန်တစ်ပါးတွေကတော့နေရာတကာအကုန်တွေ့ရမှာဖြစ်ပါဘာဖြစ်လို့လဲကျွန်တော်တို့သွန်တစ်ပါးကိုတော့အောင်ရုံးနိုင်လို့ရှိရင်မြစ်စိမပြိပဒဏ်နဲ့နိဗ္ဗာန်ရောက်ချောင်းပေါ်ရောက်တော့ဖြစ်ပါအပြင်မှာကျွန်တော်တို့စဉ်းစားနေတာကအစွန်းတစ်ပါးတက်တဲ့စဉ်းစားပုံမျိုးမဟုတ်ဘူးအစွန်းတစ်ပါးထဲမှာပဲစဉ်းစားကိုယ့်ကိုယ်အစွန်းတစ်ပါးနဲ့ကြားလို့ကြားမှန်းလည်းမသိပါဘူးဒီပြန်တဲ့သုံးသက်တဲ့ knowledge reviewing knowledge review ပြန်လုပ် reflection ပေါ့ပြန်ပြန်စဉ်းကျင်ရကိုပြောတာဆိုတာလောက်တာခိုင်းတာတွေကိုအများကြီးပြန်စဉ်းကျင်တဲ့လေ့ကျင့်ဆိုတော့ကနောက်စိတ်မှာသတိလိုက်တဲ့လေ့ကျင့်နော်ပြန်စင်ရင်လည်းလေ့ကျင့်တာအနည်းပါစိတ်ကိုနောက်စိတ်ကသတိလိုက်တဲ့လေ့ကျင့်နည်းကိုပြောပြီးတော့ပြန်စင်ရင်လှုပ်ပြီးတော့ပြန်စင်ရင်နောက်တစ်ခါပြုပြင်ပြောင်းလဲအမြဲတမ်းပြောင်းလဲနေကျွန်တော်မပြောင်းလဲဘူးပုဂ္ဂိုလ်ကိုပြောင်းလဲတဲ့ဆိုမွေးမြူလွယ်ရဆက်စွာဘုရားမွေးမြူလွယ်ဖို့လည်းပြောတယ်အန်းလုံးကဒီအကြောင်းတရားတွေကအန်းတော့ဘယ်လိုပဲစဉ်းစားစမ်းဒီနည်းအန်းတွေဘယ်မှမထွက်ပြောလို့လည်းကုန်မှာပေါ့ဒါတွေပဲပြောရအဲ့မဲ့ကျွန်တော်တို့ဉာဏ်ထဲမှာကအဲ့လိုတွေဘာလို့မဖြစ်ကြတာလဲကိုယ့်ကိုယ်ကိုဘာဝနာပွားများမှုထုံမှုမနေကြလို့ဒီလိုစိတ်မျိုးတွေနဲ့ဒီလိုအာယုံမျိုးတွေနဲ့အာယုံနဲ့စိတ်တွေနဲ့ကောင်းတဲ့အာယုံနဲ့စိတ်တွေနဲ့ထုံမှုမနေဉာဏ်နဲ့ငါသူတော်ဘာတွေနဲ့ပဲထုံမှုနေငါသူတော်ဘာဆိုအလွန်ဉာဏ်နဲ့ပုဂ္ဂိုလ်တ attva လို့ယူလိုက်တာအလွန်ဉာဏ်နဲ့ဘယ်တော့မှသိလဲအဲပုဂ္ဂိုလ်တ attva လို့အယူပြုတ်လာတဲ့အော်ပုဂ္ဂိုလ်တ attva လို့ယူတဲ့အယူကတော်တော်ကျန်းနေမှာလားစိတ်ထဲမှာမြင်လာပါတယ်စိတ်တရားနုညံ့သိမ်မွေးဖို့လိုပါတယ်နုညံ့သိမ်မွေးဖို့ဆိုတာတမာရီအမှန်နဲ့ကြပါဘူးတိုင်းမှန်ဆိုတာရုပ်တင်နေတယ်လို့မြင်လာပြီးတော့စိတ်ရနုညံ့သိမ်မွေးလာနော်တရားအလို့အထုတ်တယ်ဆိုတာကဒီအဓိက principle တွေကိုကျွမ်းကျင်ရမှာဖြစ်ပါတယ်အခုက principle တွေကိုကျွမ်းကျင်ပါအာယုရှိမှစိတ်ဖြစ်တယ်ဆိုတာ principle အကြီးပဲပထမလည်းပါတဲ့အနတ္တလည်းဖြစ်တယ်စိတ်တရားအမြဲရှိနေမှာမဟုတ်ဘူးအာယုရှိမှပဲစိတ်ကဖြစ်ဖြစ်ဒါပေမဲ့ကျွန်တော်ဉာဏ်ထဲမှာကအဲ့လိုတွေမပေါ်ဘူးပေါ့နော်အဲ့တော့အာယုရှိမှစိတ်ဖြစ်တယ်ဆိုတာကကနပြောတာပါနော်ဝိပဿနာတွေကိုအကြံဉာဏ်လေ့လာလိုက်တဲ့အခါမှာစိတ်ထဲမှာဘယ်လိုပေါ်လဲဆိုတော့အော်ပထမဆုံးအတ္တဖြစ်တဲ့ကျွန်တော်တလုံးတစ်ခဲတည်းယူတယ်ခဏကြီးသွားမှာပါလားဘာဖြစ်လို့လဲသိပ္ပံပညာရှင်တွေလည်းကျွန်တော်တို့ကဘလူးမအလုံးလိုက်ခဲလိုက်မတင်ပါဘူး microscopic view နဲ့ပဲဇဲတွေတ िश ူးတွေဒီလိုဖြုတ်ခွဲပြီးမှပဲစဉ်းစားတာဘာဖြစ်လို့လဲသဘာဝတရားကြီးကအစုအပေါင်းနဲ့ပဲရှိကြတာပဲအစုအပေါင်းနဲ့ဖြစ်လိုက်တာနဲ့ပုံတန်နဲ့အညီနဲ့ရတယ်တလုံးတစ်ခဲတဲ့အညီနဲ့ကျမှတည်လို့ရတယ်စုပေါင်းလိုက်တာနဲ့တလုံးတစ်ခဲတဲ့ဖြစ်အဲ့မဲ့ကျွန်တော်တို့ကတလုံးတစ်ခဲတဲ့အနေနဲ့ယူလိုက်တယ်။အဲ့တလုံးတစ်ခဲတဲ့တကယ်ရှိတာပေါ့။အစုပေါင်းပဲတကယ်ရှိတာတဘာဝကြီးကတဘာဝ။အဲ့ဒါကိုမြတ်စွာဘုရားနာမည်တစ်ခုပေးလိုက်ပါလေခန္ဓာ။အဲ့မဲ့ကျွန်တော်ဉာဏ်နဲ့မှခန္ဓာဆိုရင်အဲ့လိုမထင်ရှားဘူး။အစုပေါင်းနေစုလိုက်ပါ။တည်ရှိလို့ရ။အဲ့တော့တကယ်စိတ်မှန်ကိုကြည့်ကြည့်လို့ရှိရင်ဒီတလုံးတစ်ခဲယူထားတာကြီးကျွန်တော်ဖြုတ်ခွဲရမှာဖြစ်ပါသိပ္ပံပညာမှလည်းဒီလိုဖြုတ်ခွဲသွားတာ။အာဘုဒ္ဓရာသိရပါလေဒီခေတ္တဤအမှာ။အဲ့တော့ဘယ်သိပ္ပံပညာတွေရမှာလဲ။တလုံးတစ်ခဲယူသိနေတာမဟုတ်ပါဘူး။သိပ္ပံကြီးလည်းမသိပါဘူး။စ
ferry tissue တွေနဲ့ပဲသင်တာပါပဲเนาะကျွန်တော်တို့သိပညာတွေသင်လို့ရှိရင်လည်းဘယ်ယောက်ျားမင်းသားရဲ့လို့ပါသင်တာမဟုတ်ပါเนาะအဒီထက်မှ ferry tissue တွေယောဂပိုးတွေဒီလိုတွေပဲသင်တာပါဖြုတ်ခွဲရတာပါပဲဘလို့လုံးလုံးတယ်လားအပြုတ်လို့လေသဘာဝကအဲ့လိုတည်ရှိအစုအပေါင်းတွေပဲတည်ရှိရတကယ်သူပေါင်းနေပေါင်းလိုက်တဲ့အခါမှာကျွန်တော်တခုတည်းသဘောကြီးသွားဖြစ်တယ်။၃လုံးတစ်ခဲကြီးသွားဖြစ်တယ်။အဲ့ဒီ၃လုံးတစ်ခဲရတကယ်ရှိတာမဟုတ်ဘူး။သူ့ပေါင်းနေရတာတကယ်ရှိတာ။အဲ့ဒီသူ့ပေါင်းနေကိုမြတ်စွာဘုရားဘာအနေနဲ့နိုင်မပြလိုက်တာ။ခန္ဓာအနေနဲ့နိုင်မပြလိုက်တာ။အဲ့တော့သစ်ပင်လည်းခန္ဓာပဲ။ရေကြီးလည်းခန္ဓာပဲ။ရေလည်းခန္ဓာပဲ။လေလည်းခန္ဓာပါပဲ။အလုံးကခန္ဓာကြီးပဲ။ခန္ဓာဆိုအစုပေါင်းတယ်။အဲ့တော့ဘာဝါကြီးမှာလောကမှာမြတ်စွာဘုရားအစုပေါင်းကတစ်ခုရှိတယ်။ရုပ်အစုပေါင်းနဲ့နံစုပေါင်းကျွန်တော်တို့ကခန္ဓာဆိုတာကအဲ့လိုသဘောမပေါက်ကျွန်တော်ကသာသင်္ခါရလိုပဲယူပက်ခန္ဓာဝေဒနာခန္ဓာတဉ္ဇခန္ဓာတကယ်ရခန္ဓာပေါ့နော်အဲသင်္ခါရလိုပဲယူတာပေါ့ကျွန်တော်တို့အဲ့ဒါမှခန္ဓာတင်တာယူပက်ခန္ဓာဆိုရုပ်ခန္ဓာဝေဒနာခန္ဓာဆိုဝေဒနာစုပေါင်းဒါတော့မှဝေဒနာစုပေါင်းသိတည်တာမဟုတ်ဝေဒနာဆိုဝေဒနာပဲစုပေါင်းလို့ဉာဏ်နဲ့မှမပေါ့တဉ္ဇဆိုတဉ္ဇပဲတဉ္ဇတွေကလည်းစုပေါင်းလို့မပေါ့ဝิญဉ္ဇလည်းစုပေါင်းလို့မပေါ့ဝิญဉ္ဇဝิญဉ္ဇမဲ့လူတွေကပြောလိုက်သင်္ခါရသူသင်္ခါရပဲအလုံးကစုပေါင်းတယ်စုပေါင်းနေနေမရှိဘဲနဲ့ဘာမှတည်ရှိလို့မရဘူးတဘာဝဒါမှမဟုတ်ကျွန်တော်ဉာဏ်ထဲမှာစုပေါင်းတဲ့သဘောဟာပေါ်လွင်သင်ရှားမယ်ဘူးတစ်ခုတည်းတယောက်တည်းအလုံးတစ်ခဲတဲ့သဘောတွေပဲကျွန်တော်တို့မှာသင်ရှားနေကျွန်တော်ဉာဏ်မှာပေါ်လွင်တယ်ဘာဖြစ်လို့လဲကိုမမဖြုတ်ခွဲခဲ့နော်ကျွန်တော်တို့အသိပ္ပံပညာတော်မှာဖြုတ်ခွဲတာပစ္စည်းလေးတစ်ခုပြက်တယ်လေလက်စပစ္စည်းလေးဒီဘီပဲပြက်ပြက်မိဘူးတိုက်တာပဲပြက်ပြက်ရေခဲတက်တာပဲပြက်ပြက်သွားပြင်ပါလားဖြုတ်ခွဲတာပဲအကုန်လုံးကားပဲပြက်ပြက်အရင်အကုန်ဖြုတ်ခွဲတာပဲတပိုင်းတည်းသားဖြုတ်ပြီးကြည့်ရတယ်ဒါပေမဲ့ကျွန်တော်ကကိုယ်ခန္ဓာကြောင့်ဖြုတ်ခွဲတယ်နော်လက်စာပြက်ဒါပဲအတူတူပဲလို့ပြောပြတာကျွန်တော်တို့သူစံကြီးတားကြီးဖြစ်တယ်ဒီရုပ်တည်နေနေပြောရတာကအဲဟိုသူစမ်းကြီးတခုလို့ဖြစ်သူခွဲပြတာဒါမှမဟုတ်ပထမဦးဆုံးကဒီတလုံးတစ်ခဲတည်းယူထားတဲ့သဘောကအနတ်ဒါကြောင့်မလို့အနတ္တကိုအနဘုံတယ်ဆိုတော့ဒီအတ္တတလုံးတစ်ခဲယူထားအတ္တခိုင်ငင်းအဲ့ဒါလည်းပြတ်သွားရောမရှိတော့ဘူးဒီလိုယူတာဟုတ်ကျွန်တော်တို့အတ္တရဲ့သဘောကအတ္တရဲ့သဘောကိုကအဲ့လိုမနားမလဲဘူးကျွန်တော်တို့ကအလုံးတစ်ခဲတဲ့တစုတဲ့ကိုအစ်အနေနဲ့ယူလိုက်တာကအတ္တ။အနတ္တဆိုခဏတွေဖြူခွဲရ။ဒါကြောင့်မို့ပထမအဆုံးကအတ္တကိုဖြူရပါလား။အတ္တကိုဘယ်လိုဖြူသွားလဲ။စိတ်အပိုင်းနေဖြူခွဲလိုက်။အဲ့တော့မြတ်စွာဘုရားဟာရုပ်အစုပေါင်းနာမ်အစုပေါင်းလို့ဖြူခွဲတယ်။ရုပ်အစုပေါင်းဆိုလည်းဓာတ်ကြီးလေးပါးအနေနဲ့ဖြူခွဲတယ်။နာမ်အစုပေါင်းဆိုလည်းဝေဒနာတင်ညာတင်ခါရဝิญဉ္ဇဉ်အနေနဲ့ခန္ဓာလေးပါးကိုဖြူခွဲတယ်။ရုပ်ကလည်းဓာတ်ကြီးလေးပါးအနေနဲ့ကျမ်းမြင့်တွေဖြုတ်ခွဲပါအဲဒီမှာကျွန်တော်ကဘာကြောင့်အဲ့လိုဖြုတ်ခွဲရလဲဆိုတော့တဘာဝကဘဝသူ့ပေါင်းနေနေရှိနေကြတာတဘာဝတခုတည်းသဘောဘယ်မှမရှိတဘာဝအဲဒီမှာကျွန်တော်တို့ဉာဏ်ထဲမှာအဲ့လိုတွေအပေါ်လွင်ဘူးကျွန်တော်ကစဉ်းစားအောင်အတ္တတခုတည်းယူတာအတ္တလို့လည်းဉာဏ်ထဲမှာမပေါ်လို့ဘာဖြစ်လို့လဲကျွန်တော်သေချာဝေဖန်မဆန်းစစ်ခဲ့စာရီသင်တာတော့သင်ကြတာအဲဒီမှာဉာဏ်ထဲမှာပေါ်လွင်မနေခဲ့ဘူးတဘာဝတရားတခုအဲ့တော့ပရမန်တော့ကျွန်တော်အတ္တကိုဖြုတ်ခွဲရပါတယ်အတ္တကိုဖြုတ်ခွဲလိုက်ပြီးယုတ်တည်နဲ့နေဟုတ်ပြီအဲ့ဒီယုတ်တည်နဲ့နေကအကြောင်းတိုက်ဆိုင်ရင်ဖြစ်ပေါ်တယ်အကြောင်းကင်းသူပြောက်ဘယ်ဖန်ဆင်းခြင်းတကူရှင်မှာမရှိဘူးလို့လို့ဖြစ်တာမဟုတ်ဘူးဆိုတော့ဒီအကြောင်းကျိုးဆိုတဲ့ပြိဿတ်သမုပ္ပါဒ်ကိုဝင်ရပါတယ်အဲ့တည်းမှာအနတ္တကိုတော့သူကလက်ခုတ်တန်လေးပြီးယူပါဒီလက်ခုတ်တန်အစရည်လည်းမရှိဘူးပြီးရင်လည်းချုပ်ပြောက်သွားတယ်အကြောင်းတိုက်ဆိုင်နဲ့ပေါ်လာတယ်ယုတ်တည်နဲ့အဲ့ဒီကြောင်တိုက်ဆိုင်လဲပေါ်လာတယ်။ကြောင်ကင်းလဲထုတ်ပြောက်သွားတယ်။မျက်စိနဲ့အစင်းမတိုက်ခင်လဲဘယ်မြင်စိတ်မှာဖြစ်တယ်။မျက်စိနဲ့အစင်းတိုက်လိုက်ရင်မြင်စိတ်ကပေါ်လာတယ်။ကြောင်ကင်းလဲထုတ်ပြောက်သွား။ဒီအတန်းနဲ့နားနဲ့မတိုက်ခင်လဲကြားသိမ့်မဖြစ်ဘူး။အတန်းနဲ့နားနဲ့တိုက်လိုက်တဲ့အရင်ကကြားသိမ့်ပေါ်လာတာ။အတန်းနဲ့နားနဲ့လဲကြောင်ကင်းတော့ကြားသိမ့်လဲအဲ့ကြားသိမ့်ဘယ်ဟာလာလဲမမေးနဲ့။ကျွန်တော်အဲ့ကြားသိမ့်ဘယ်ဟာလာဘယ်ဟာမှမလာဘူးဒီနေရာဖြစ်ဒီနေရာပြက်အနတ္တတော့သိခဲ့ပါလေရုပ်တည်ုံနဲ့ကျွန်တော်ကအဲ့လိုသဘောမပေါက်ဘူးဥပမာကျွန်တော်ပြောပြပါကျွန်တော်က
ကျွန်တော်အရင်ကမိုက်ပုံးလေးကိုအမြဲတမ်းပြောတယ်။နိုင်လို့ရှိရင်မိုက်ပုံးစိတ်ထဲပေါ်သွားမမြင်ရသေးဘူး။အာဘယ်ဟာအမိုက်တွေပါလဲဆိုလိုက်ကြတာမျက်စိကမိုက်ပုံး။အဲ့ဒါကကျွန်တော်အပြင်ကိုရောက်တကယ်တမ်းပြင်အမိုက်ပုံးပဲဖြစ်ဖြစ်အဲ့အမိုက်ပုံးကအနံ့ကနှာခေါင်းထဲထိမလာပါဘူး။မိုက်ပုံးမှာပေါ်တဲ့အနံ့ကမိုက်ပုံးမှာပဲချုပ်ပြောက်တယ်။အဲ့မဲ့ကျွန်တော်နှာခေါင်းကိုဘာလို့ဒီအနံ့ရ။အဲ့အမိုက်ပုံးနဲ့ထိဇက်တဲ့လေပါလေတကြီးလေးပါမိုက်ပုံနဲ့တကြီးလေးပါမိုက်ပုံနဲ့ထိဇက်နေတဲ့လေရလည်းတကြီးလေးပါအဲ့မိုက်ပုံကတကြီးလေးပါနေပြီးတော့လေတွေကတကြီးလေးပါအကြောင်းတရားနဲ့ကျေးဇူးလေးတွေလေတွေကတကြီးလေးပါသူကိုယ်ပိုင်နန်းတစ်ခုဖြစ်တယ်အဲ့နန်းနဲ့နန်းအဲ့လေတွေကလည်းမဟာဘုတ်ဆက်ဆက်ကုလာတယ်ကျွန်တော်တို့နှာခေါင်းမှာလေကပဲနေတာပါလေကိုယ်တိုင်ကအဲ့နန်းနဲ့အနံ့ကြီးဖြစ်လေတဲ့မှာပါတဲ့နန်းကနန်းနေပြီအမိုက်ပုံကနန်းလေတဲ့မှာကျွန်တော်တို့နှခေါင်းမှာရှိတဲ့လေမှာပဲအနံ့ပေါ့လေရတက်ကြီးလေးပါတက်ကြီးလေးပါကိုမိပြုတ်ပြောပါလဲနန်းပါသူကတဲလာတာမဟုတ်ဒီနန်းညို့မပြတ်တလို့ကြီးတဲလာတာမဟုတ်ကျွန်တော်ကလေရဒီနန်းညို့တဲဆောင်လာလို့ပြီးစဉ်းစားအဲတတရတကြီးဘယ်နန်းကတက်ကြီးလေးပါဖြစ်တဲ့နေသုတ်ပြတ်နောက်တနေ့ကူပြောင်းရို့မရှိမီးပူလို့ရေပူတယ်လို့ပဲမီးတွေကတည်သွားရေတွေကိုကူးပြောင်းသွားတယ်မရှိဘူးတစ်ခုနဲ့တစ်ခုကကြောင်းအကျိုးအပြည့်ဆက်ပြီးဒီလေရဲ့တကြီးလေးပါလေအဲ့လည်းတစ်ခုချုပ်ပြောက်တစ်ခုအစ်စ်ပေါ်ပြည့်ကျွန်တော်နှခေါင်းနှောက်ရောက်ကျွန်တော်နှခေါင်းထဲကလေမှာပဲအနံ့ပါလာပါလာတယ်ဆိုတာတဲလာတာမဟုတ်ဘူးအဲ့ဒီတကြီးလေးပါမှာကအနံ့ပါဖြစ်နေသူကိုယ်ပိုင်အမိုက်ပုံကအနံ့မဟုတ်ဘူးလေရကျွန်တော်တို့နံ့လေရနဲ့အဲ့မဲ့ကျွန်တော်ကဘယ်ကနဲ့တဲ့မိုက်ပုံကကျွန်တော်လွဲနော်အမိုက်ပုံကတက်ကြီးလေးပါဆွဲပြီးတဲ့အနံ့ဟုတ်တော့လေးဆွဲတက်ကြီးလေးပါကိုဆွဲပြီးတဲ့အနံ့ဖြစ်နေဒါပေမဲ့ကျွန်တော်ညံနေမှာအဲ့လိုပေါ်တယ်ကျွန်တော်အမိုက်ပုံလိုက်ဆက်ဟိုအမိုက်ပုံကျွန်တော်မချတော့ပါကျွန်တော်သိဘာဖြစ်လို့လဲကျွန်တော်လေးရပဲနန်းနေတာလေးဆွဲတက်ကြီးလေးပါမှာပဲနန်းနဲ့အနံ့ဖြစ်နေတာဒီအနတ္တညံနေမှာပေါ်ဘူးอ่ะแทบဒါပေမဲ့လည်းဒီအနတ္တကိုမြင်မှလောကမှာအဘိဓမ္မာသင်ထားတဲ့သာသင်သိတာပဲရုပ်စွာရှိခုစုပေါင်းအထဝီအာဝတေဇောဝါယောဝိနကန္နာယတ္တဩဇာဒီရှိခုဒေဆွဲတကြီးလေးပါလဲမှာသူကိုယ်ပိုင်အနံ့ပါပြီးသားအဲဒီမှာကျွန်တော်ဉာဏ်နဲ့မှစားစားတယ်ကြရန်လို့ဖြစ်ရမိုက်ပုံကနန်းနေတာပဲအခေါင်းထဲကလေတကြီးလေးပါအနံ့မိုက်ပုံကကျွန်တော်နှာခေါင်းကိုလာလို့မရမိုက်ပုံကအရောင်ပဲမြင်ရစီတတ်ပြီ။အရောင်ကမနှမ်းပါဘူး။မြင်နိုင်လို့ကင်လိုက်မြင်နိုင်အောင်မကင်ပြီ။မြင်နိုင်ကအရောင်ကင်မာတာပဲတွေ့တယ်။ဒါတော့မျက်စိနဲ့မြင်တဲ့အပိုက်ပုံကအရောင်ပါ။အနက်မနှမ်းတာ။နှမ်းလို့မရဘူး။အဲဒီမှာကျွန်တော်တို့ရဲ့ဉာဏ်ဒီထဲမှာကဒီလိုတွေကဟောက်။ဟောက်တော့ဝိဇ္ဇာဉာဏ်မှမဖြစ်ဘူး။ဉာဏ်ဆိုတာအမှန်တရားတစ်ခုကိုဉာဏ်ထိုးရင်းမိုက်ပုံကမနှမ်းတော့နှခေါင်းနဲ့လေရပဲလေးဆွဲတက်ကြီးလေးပါအဲ့တော့ဉာဏ်တစ်ခုဖြစ်ဖို့ဆိုတာနှလုံးမြဲသွင်းနေရမှာဖြစ်ပါတယ်ဒီနေ့ကိုဉာဏ်နဲ့ပေါ်လာတယ်သူလူတွေကဘာလုပ်လဲဆိုတော့မိုက်ပုံကနန်းနေပဲတရားတွေဘယ်လောက်အထောက်အထောက်သူအဘိဓမ္မာတွေသင်ရင်လို့သင်တာမိုက်ပုံကနန်းနေပဲဘာဖြစ်လို့လဲသူဘာဝနာမပွားဘူးရှင်းစိတ်အောင်သင်မကပ်ဘူးကဲတူတဲ့ဉာဏ်ထဲမှာအော်နှခေါင်းကလေရတက်ကြီးလေးပါပဲနန်းနာပါလားဆိုပေါ်လာဟုတ်ပြီအနန္တုတေသူတမေသူသက္ကုံဥဒ္ဒဘာတိဉာဏံဥဒ္ဒဘာတိပညာဥဒ္ဒဘာတိဖြစ်ဖြစ်ဘာပြုတ်တော့ဤစိတ်ပြီးနောက်စိတ်မှာတည်နေဘာဝနာမွားကြသင်္ခါရတွေလိုပဲသင်တယ်ဒါပေမဲ့ကိုဉဏ်နဲ့မှာပေါ်လွင်မလားပေါ်လွင်ထင်ရှားမလားပေါ်လွင်ထင်ရှားမလားအပိုက်ပုံကနန်းနာဒီအယူဆမကြောင်းပါအဲကြောင့်မလို့ကျွန်တော်တို့တရားတွေသိနေကြတာဒါပေမဲ့စကားတွေပြောလိုက်အယူဆမကြောင်းပါဒီတိုင်းဘာပြုတ်လို့ဘာဝနာမှမပွားကြကိုယ်ယူဆတဲ့ခုအမြင်တစ်ခုကကြောင်းသွားမှာဖြစ်ပါအဝိဇ္ဇာတစ်ခုကပယ်လိုက်ရမှာဖြစ်ပါအဝိဇ္ဇာပယ်နိုင်လောက်အောင်ကျွန်တော်တို့မပွားကြဘူးဓာတ်တစ်ခုထက်အောင်တွေးပါလူတရားကဓာတ်နဲ့ကြောက်တဲ့တွေးရမှာဆိုနားလည်ကြပါဒါပေမဲ့သူဓာတ်ကိုထက်အောင်ဒီမတွေးဘူးဒါမှမဟုတ်ဘရောမှာလည်းဓာတ်ဖြစ်မှာမဟုတ်ပါဘူးဒါပေမဲ့ကျွန်တော်ဉာဏ်ထဲမှာကလုပ်ငန်းပြန်ဓာတ်ပဲရှိတယ်စိတ်စိတ်ကိုနောက်ဆင်းနဲ့ကပ်ပြီးတော့သတိပဋ္ဌာန်တရားပွားများကြဖို့ပွားများရင်ဒီရုပ်တည်နေကျွန်တော်ဉာဏ်ထဲမှာဟုတ်တိုင်းမှန်ဆိုပေါ်လွင်ထင်ရှားလာဖြစ်ပါ
ုတိုင်းမှန်သာပေါ်လွင်ထင်ရှားလာတဲ့အခါမှာဒီရုပ်တည်တဲ့နေပေါ်မှာပြည့်မြင်လာပြီးတော့ပြည့်မြင်တဲ့အနိဗ္ဗာန်နဲ့အဘိဓမ္မာဉာဏ်ကြောင့်မို့ဒီပေါ်မှာဆွဲလန်းမှုကင်းပြတ်သွားတာဝိရကနော်တရားအထုတ်တဲ့အဲဒါဆွဲလန်းမှုတွေပြုတ်ဖို့အဲမဲ့ဆွဲလန်းမှုပြုတ်မှဘာဖြစ်လို့ဆွဲလန်းဆွဲလန်းလို့ကျွန်တော်ကကံနေဖြစ်တယ်အဲ့ဒီဖြစ်လို့နောက်ဘဝနောက်ခန္ဓာနဲ့ရပြီတန်တရားမဆုံးတော့ဘယ်နေရာချင်းဖြစ်ပါဒီဆွဲလန်းတဲ့ဥပဒ်လွန်သိမ့်ဝေးပါဉာဏ်ထဲမှာအဝိဇ္ဇာတစ်ခုမပယ်နိုင်သေးဘူးဒီဆွဲလန်းမှုတွေကကျွန်တော်တို့ဖြတ်နိုင်ဉာဏ်နဲ့ဖြတ်တာဖြစ်ပါမန္တရားတစ်ခုကိုထိုးရင်းတစ်ခုမြင်ဖို့ဆိုဖြတ်ပါမြဲတမ်းပွားများမှာဖြတ်ပါကိုသိနေကြအသိတွေနဲ့ကတော့ဒီအမှန်တရားတစ်ခုရဲ့အာကိုထိုးရင်းမြင်နိုင်ပါသစ္စာပြန်လေးသိကျေကွာသိပါဏမီဖြည့်လာနဲတာမဟုတ်လွယ်ကူတဲ့တရားမဟုတ်အဲမဲ့မြတ်စွာဘုရားကျေးဇူးကြောင့်ကျွန်တော်လွယ်ကူသိရလွယ်ကူသိရပြီနဲ့လေကျွန်တော်ပွားများအားထုတ်ကျွန်တော်အဲ့သိရတာလေးနဲ့ခြေနဲ့အဲ့တော့ဒီအတိလေးနဲ့ခြေနဲ့မလို့ပဲနဲ့ဒီအတိတစ်ခုကနေပြီးတော့ပညာသိရနေပြီးတော့ဝိညာဉ်သိပညာသိပေါ့နော်ကိုယ့်ရဲ့ဆွမ်းလမ်းမှုကိလေသာတွေကိုယ့်ရဲ့အမြင်တစ်ခုတောင်းနိုင်တယ်ဒီကျွန်တော်ကစူးစမ်းဖြစ်ပါအဲ့လိုစူးစမ်းဖို့ဆိုတော့ကိုယ့်ကိုယ်ကိုအချိန်နေပြီးရတယ်ကျွန်တော်တို့ကကိလေသာလွှမ်းမိုးတဲ့လူတွေပါအလွန်တက်တာခိုးခြင်းပါအတက်တာလည်းတိတ်ခိုးခြင်းမယုံမြင်ပါယုံတယ်ဆိုတာနေရာတကာယုံတာနောက်ဆုံးပိဋကရှိထွက်ပြောရတာဟုတ်လားကိလေသာယုံတာကိလေသာယုံမှုံယုံကြည်နေတယ်ကျွန်တော်ရှိသမျှတူတော့ဘောင်းဆောင်နေယုံကံဖြစ်ပါကိုယ့်ကိုယ်ကိုသူ့ပြင်ပြောင်းတယ်အချိန်နေမျိုးမျိုးဖန်တီးပေးရတယ်ဖြစ်ပါနမောရှင်ကျွန်တော်မယုံပါဘူးကျွန်တော်ကိလေသာအလွန်ကျွန်တော်တို့ကိလေသာကျွန်တော်အလွန်နိုင်ပါတယ်နော်ဒါပေမဲ့ကျွန်တော်မမြင်နိုင်ပါဘူးဒါကိုပဲကျွန်တော်တို့ကလူရှိသူရှိမှအကြောင်းမျိုးတွေပြန်ပြီးတော့ပြောနေကြတယ်အမှန်ကကိလေသာပြောနေရတယ်ဒါပေမဲ့လူတွေကအဲ့ဒါကိုကိလေသာလို့မြင်တယ်ဘယ်လိုသူကိလေသာမှမသိသေးတာသူကိုပြောနေတယ်ကကိလေသာဖြစ်နော်ကိုကိုကိုလည်းငါတို့သူတို့နဲ့တွေ့တဲ့ကိလေသာအခြေခံတွေကအဲ့နဲ့ယူပြီးတော့အဲ့ဒါအကြောင်းမျိုးပြကြတယ်ပေါ့ကျွန်တော်တို့ကဒါကြောင့်မလို့ကိလေသာကျွန်တော်အလုံးလွှမ်းမိုးပါဒီကိလေသာရဲ့လက်တည်တဲ့အဓိကကတော့မြတ်စွာဘုရားညွှန်ပြခဲ့တဲ့အဝိဇ္ဇာပဲဒီအဝိဇ္ဇာတို့ဖို့ပါနော်တရားအထုတ်တယ်ဆိုတာဒါကြောင့်မလို့ခုကျန်တဲ့အချိန်မှဝင်လေထွက်လေဒေဝရီ